你看最近的讲话把这说了，然后呢 ，ethic 不，啊，进步，啊，进步噶，把进步在 Asia 的 ethic 个标准，好不咯？啊，罗的，那对中国的，那对中国的也，喏，啊，那我不得比就罗在哪里在 Facebook 嘛，那 LinkedIn 嘛，电台的，喏，的 Asia ethic 的啊，特酷讲嘛，喏 ，Asia 的 ethic 嘛，伢也是的，喏，啊，罗。大理我就能也打非洲嘛，电台大理我便宜的，新一点了，觉得。那罗的 ethic 嘛个，就能也他那来嘛都是 ethic 是正规是啊 ，marketing 里他们 ethic 是的，喏，那股叫做 senior management level 他们 ethic 是的，喏，到 business level 都他们 ethic 是的，喏，那股叫做他那上一下来嘛，都是 ethic 是的 ，finance 嘛的 finance 那不得的 ethic 是的 ，Asia 嘛的 Asia 那不得的 ethic 是的。喏，那个的都他那三样嘛，公益的嘛，都了他那三样 policy 是多，都他那三样进啊没进物的 ethic 的是，喏，啊罗 line 啊没 rule 的是，啊罗 any ethic 嘛 ，Asia 的 ethic 嘛嘞，喏 Asia 嘛嘞，伢也是的，喏 Asia 云南 Asia 他那 ，Asia 他那里的他们 ethic 是 ，Asia 云南都要里的他们是 ，Asia 马来西亚还到 Asia 都要给他们。ethic 的事，阿拉哩就讲哪来不如，阿拉跑偏不咪要，喏，我让他跑偏的做他，啊，咪高呢，啊，都掉，还掉偏多呢。阿罗，阿天嘛，爬来说，喏，你来嘛表现呐，第个，而且阿天嘛，苦啊，爬来说，就讲嘞 ，incoming 在少嘛，喏，啊，可稳稳工少嘛，阿罗稳稳工少，那给啥表现呐？爬来说咯，喏，大家。啊，古在是先嘛，叫了嘛古，他龙岩的那那东那老家给啥撇的多？哎，东哎东话呢不得的，然后慢个呢啊，请假啦呢不得的，治疗嘞，请嘛医他啦，喏，哎叫你表姐啦，反正看我这老样，incoming test 噶，稳稳工啊，稳哦，南岩哪里嘛少啊没，表他嘞，喏，稳稳工小路没呀，我到南岩会苗都在比啊。比南岸的高楼啊，喏，啊，空高楼少啊嘞，喏，啊，楼少啊边，对，云南对，南岸哪里啊空，喏，也嘞，文保目的比较，哎，空少呢，空保目的比较，就喏也，南岸朋友多多啊，南岸住啊，大楼也来撇的，啊，楼的空少呢，少呢，所以就喏也，屋里租包也嘞多啊，喏，屋里有租包的多啊，大家，屋里也比比南岸，比关西的，比也比南岸，喏，啊，楼就喏也，把些来说咯。第一个公司嘛，喏，云南的拉萨，云南不得比 salary， 喏 wages 啵，喏，云南的 wages， 云南的 salary 那不得比哦，干对阿的 Asia 里个阿嘛，第一个价大嘞，把别来说咯，喏，云南嘛，云南那边没有东西多，拉萨的没有东，哦，拉萨的哦那边收入就比阿嘞，喏，比瑞的嘞么多，比哦 salary 主要 income 对嘞么多要，阿罗。ไอ้บ่หมูตีพี่รอเนาะจรพวกที่อคงฐานะอ่ะแหละบลูမျိုးဟိုမျှတအောင်လုပ်ထားမယ်မျှတအောင်လုပ်မယ်ဆိုတော့ခြားနိုင်ငံတွေနဲ့เนาะဟိုပုံစံယူပြီးတော့ကိုယ့်မြန်မာနိုင်ငံနဲ့အကိုက်ဆုံးဖြစ်တဲ့ဝင်ငွေခွန်ကိုဘလူခွန်ပေးရမယ်ဘလူခုနေခွင့်တွေဆိုတာတွေပြဋ္ဌာန်းပေးထားရှိရဲ့အဲ့ဒါကိုမျှတအောင်အများကြီးကျွန်တော်တို့လုပ်ပေးထားတာပေါ့เนาะအဲ့တော့အဲ့ဒီချမှတ်ထားတဲ့ဥပဒေကိုကျွန်တော်တို့ညာလိုက်နာဖို့လိုအပ်တယ်ไลน่าโบဆိုပါကျွန်တော်တို့ကဟိုဝင်ငွေကိုမှန်မှန်ကန်ကန်စောင့်ဖို့အတွက်ကိုကျွန်တော် HR မှာတောင်းရအများရှိရယ်။ဘာလဲဆိုတော့ချော့ဟို short board ကခုနေနေဆိုတဲ့နေရာမှာကျွန်တော်တွေကเนาะဒီအမှန်တကယ်ကိုဘယ်ငွေကိုထည့်ရမယ်အမှန်တကယ်ကိုဘယ်ရလို့ short board ထဲမှာဘယ်ရမှာเนาะ short board ပြရမယ်ဆိုတာသိကြရမှန်မှန်ကန်ကျွန်တော်ရ update မြန်မြန်လုပ်ဖို့လိုတယ်အဲ့လိုမဟုတ်ရင်ကျွန်တော်တို့ကဟိုမျှတမှုမရှိဘူးဖဲမဖြစ်တာဖြစ်တယ်နောက်ခုကြတော့ကျွန်တော်ညာเนาะဒီကျင့်ခွင့်ကိုဖောက်ဖျက်တဲ့ဟာမျိုးရှိတယ်အဲ့တော့ခုနေခွင့်မပေးတဲ့လူကိုခုနေခွင့်ပေးထားတဲ့ကိစ္စမျိုးတွေပေါ့เนาะဥပမာကျွန်တော်ညာเนาะဒီမိဘနဲ့အတူမနေဘူးမိဘနဲ့အတူတူမနေဘူးအဲ့ဒါကိုနေတယ်အဲဆိုပြီးတော့ကျွန်တော်ကပြောတယ်เนาะအဲ့လိုမျိုးတွေကျွန်တော်မှန်မှန်ကန်ကန်ကျွန်တော်ညာဒီဝင်ဝင်ပုံစောင့်မှုအတွက်လိုအပ်တဲ့ data အချက်လက် information တွေကိုမမှန်ကန်ကန်ကျွန်တော်ကလုတ်ပြီးတော့မမှန်ကန်ကန်ကျွန်တော်ရနော်ဟိုအကုန်စောင့်ဖို့လိုတယ်အဲ့လိုမှမဟုတ်ဘူးဆိုရင်ကျွန်တော်အကုန်ကိုနော်ဟိုနောက်ဝင်ဝင်ကိုလည်းကျွန်တော်ကမမှန်ကန်ကန်ကျွန်တော်တို့ရစောင့်ဖို့လိုတယ်ဟိုတကယ်လစာပေးရတာဟိုသူ့ရဲ့လစာတကယ်ကဘလောက်ပေါ့နော်အဲ့ဒါကိုကျွန်တော်ရှော့ပြတာမျိုးတွေပါတယ်လုတ်တာကဒါကအကုန်ရှောင်တာအကုန်ဟိုဒါ
เนาะโอ้ช็อตบอลลูกเนี่ยสร้าล่ะอุบลีเนี่ยแหละไม่หนีตัวไอ้ชายแอทิกเนี่ยดิไม่หนีอูไม่หนีได้อาการจ้ะเราเจอเนาะโหเนาะเฟลเลยขึ้นมาบ่ครับถ้าตาเนี่ยรู้ช็อตปะเนี่ยรู้เราตาไม่เลิกอย่างอ๋อป่ะเนาะถ้าดิอ่ะเลิกหนีจ้าล่ะแล้วตุ้ยตุ้ยเลยขึ้นแต่ครั้งตัดไหนเนี่ยเราเนี่ยถ้าไม่เลิกอย่างอ๋อรู้ถ้าပြောจินน่ะป่ะเนาะเราบาไม่ได้สรุปดีวีดีอกงเนี่ยมันแมงแกงๆสอนมาเราเนี่ยเนาะနိုင်ငံတော်อ่ะตาอกงวียามาဒီနိုင်ငံတိုးတက်အောင်ကျွန်တော်လုပ်ပေးနိုင်မှာဖြစ်တယ်ဝန်ထမ်းတွေဝန်ထမ်းတွေပေါ့နော်ဟိုနိုင်ငံသားကြီးအတွက်ကိုကျွန်တော်အများကြီးဒါလုပ်ပေးနိုင်မှာဖြစ်တယ်အဲ့အတွက်ကိုကျွန်တော်အကုန်လုံးပတ်သက်ပြီးတော့နော်ကျွန်တော်ဒါမျိုးကိုဒါမြန်မာပြည်မှာဒါတချို့တွေကမသိဘူးပေါ့နော်ဟိုအကုန်ဆောင်လိုက်တယ်ဘာမှအကျိုးမရဘူးအဲ့လိုမျိုးတော့ကျွန်တော်လုပ်လို့မရဘူးနော်အဲ့ဒီအပိုင်းတွေဒါတိစေချင်တော့ဒီခုံနဲ့ပတ်သက်တဲ့နော်ပတ်သက်ပြီးတော့ဝင်ဝင်ခုံနဲ့ပတ်သက်ပြီး HR နဲ့ Ethic နဲ့ပတ်သက်ပြီးအဲ့အကြောင်းလေးတစ်ခုကိုဒါရေးထားတာဖြစ်တယ်